မင်းတို့စစ်အာဏာရှင်ရဲ့ပလင်။ဘာနဲ့တိဆောက်ထားတယ်ထင်လဲ။ငါတို့အကြောင်းသားတွေရဲ့အယိုးတွေကွာ။အေး။အယိုးတွန်လာတဲ့တနေ့ကျရင်ကွာ။ခေါင်းမာတာမဟုတ်ဘူး။ယုံကြည်ချက်ခိုင်မာ။这个团队啊我打压你我拿死你了啊别走走走你有别给我说话了呢你有别给我说话了呢不要了你地家了宝莉这妈这妈给我养傻的哈利亚要的妈个爸嘞，你没没的了，你要怕得嘛啦？你瞧，你又说话来搞啦？这彪我，我怎么没管着啥钱？我奶奶打嘴皮，没我少那个呀啦？谁嘛嘞？帅气的，母嘛嘞？帅气的，娘家嘞？帅气，妈咪家嘞？帅，宝贝谁变的？是吧？没有得宝宝吧？我。来生。ยาดูอานาအချိန်မင်းကလေးပဲအသုံးတဲ့တာပါကွာအမန်တရားကသာတာဝရဒီဒနာညမအမျိုးသမီးတို့ဝင်နေပေါ့ပြီးလွယ်လွယ်လွယ်သိမ့်ပိုက်စောကားတဲ့အဲ့ဒီလူမျိုးကြအကျုပ်တမကောင်မျိုးညမမကျင်းတယ်လို့သွားပြီးရှင်းခဲ့တာဒါပေမဲ့အဓိကတရားခံဒီလိုလူမျိုးတွေကိုအခွင့်အရေးပေးထားတဲ့စနစ်တရားမြတ်တာလွတ်လပ်ခြင်းနဲ့မသွေးတော့ပြေတော့ပြေငါတို့မြေငါတို့ရေအထွက်တဲ့ပစ္စည်းတွေငါတို့မြန်မာနိုင်ငံသားတွေကသုံးခွင့်မရှိပါဘူးဒီခေတ်မှာအာဏာရှင်ဆိုတာမရှိတော့ဘူးကွာအာဏာပိုင်ဆိုတာလည်းရှိတယ်ဟေးအဲ့ဒီအာဏာကိုဘသူပိုင်လဲထဲတယ်လဲငါတို့ပြည်သူတွေကွာငါတို့ပြည်သူတွေကလားတကယ်အာဏာပိုင်အစိုးရကွာတို့ပြည်တော်မြေကိုကောက်ဝဲဖို့ပို့ပြီးတော့အရေးကြီးတယ်ရေးကြီးဤလာပေါ့တော့အဲ့သူ့အတွက်လဲဆီတော့